အလုံးမင်းလာပါ UK Mastery Facebook နဲ့ YouTube Channel ကနေကြိုးစားပါတယ်ချန်ပယူပြိုင်ပွဲတိအွန်လိုင်းမှာလာပါဒီကနေ့ရေနောက်ဆုံးရအဆူသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ ရဲမတွေ့အသိရဲ့ခံဝင်ကွင်းလေကစားမဖြစ်တဲ့တိုနီကရုစ်ကတော့ရာတီကုံမှာကစားမပွားအပီးတိုင်းအနာယူဖို့ဒီစင်းစားလေးရှိတယ်လို့ဆိုလိုက်တယ်။စာချုပ်ကနောက်ဆုံးနေ့ကိုရောက်ရှိနေပြီတိုနီကရုစ်ကတတ်တန်းထတ်တော်မလားဆက်ကစားမလားသူ့ရဲ့အခြေအနေကိုသူဆုံးဖြတ်ဖို့ရှိပေမယ့်ဒါအနာယူဖို့ကတဖြည်းဖြည်းနဲ့နီးလာပြီးဆိုပြီးတော့တိုနီကရုစ်ကစူထားပြီးတော့ကစားမပွားတော့အပီးတိုင်းအနာယူသွားနိုင်ပွဲရှိတဲ့အကြောင်းကြား မီဒီယာတွေမှာပေါ်ပြထားပါတယ် Vinicius Jr ကတော့အခုနောက်ပိုင်း Rematre ပွဲစဉ်တွေမှာနောက်ကနေလိုက်ပြီးတော့ပွဲပီးကန်နေမှာအနိုင်ရနေတာက B Rematre တွေ used to လို့ဖြစ်လာပြီးတော့ကစားမားတွေဟာအတိတ်ကြောက်ပွဲအပီးမှာအနိုင်ရနိုင်မယ်ဆိုတဲ့ယုံကြည်ချက်နေဒီလိုရလတ်မျိုးကိုသူတို့ဘက်ကဇက်တိုင်ရယူထားနိုင်ပြီဖြစ်ကြောင့်သူကချီကျူးလိုက်ပါတယ် Rematre အသင်းမှာတော့ Ju Palingan ကပခုံးတန်ရာရရှိနေပြီးတော့ခွဲစိ ကူတာမူလို့အလျရရှိတယ်ဒါပေမဲ့ဂျူပါလင်ကကအိုက်တန်ရာရလေနေ Real Madrid ပွဲစဉ်ကိုတောင်လျှောက်ကစားနေသူတကယ်လို့ຄວဲစိတ်ပါကအနည်းဆုံး3လအထိနိုင်ရနိုင်တဲ့အတွက်လက်ရှိမှာကျူပါလင်ကန်ဟာစေထူပြီးကစားနေရတာဖြစ်ပြီးတော့ Report တွေအရ Euro 2024ပြိုင်ပွဲအပြီးမှာဘလုံးရသည်စ်မဆခင်မှာတော့ຄວဲစိတ်ကူတာသွားပွဲရှိတယ်လို့ပေါ်ပြလျက်ရှိတယ်။ဘာစီနားအသင်းကလက်ရှိမှာသူ့ရဲ့နီးပြရာထူးတော့ဟာစီဖလစ်ကိုတောင်လျှောက်စိတ်ဝင်စားလျက်ရှိတယ်။ဟာစီဖလစ်ကိုဘာစီနားကလိုချင်နေပြီးခဲ့တဲ့2022ခုနှစ် ဂျာဗီကိုမခံခင်တုန်းကရိုနယ်ကူမန်နေရာမှာအစားထိုးဖို့လာပိုတာကဆက်သွေခဲ့ပြီးတော့နောက်ဆုံးမှဂျာဗီကိုအစားထိုးခံခဲ့တာဖြစ်တဲ့လက်ရှိမှာတော့အသင်းလက်မှတ်ဖြစ်နေတဲ့ဟာစီဖလစ်ကိုနီးပြဂျာဗီနေရာမှာအစားထိုးဖို့လာပိုတာကစတင်ဂျူးပန်းနေတာပါလီဗာပူးအသင်းရဲ့နီးပြယာဂန်ကလော့ကိုလာပိုတာကစိတ်ဝင်စားနေပေမယ့်ကလော့ရဲ့အချီနေကလေဝေးစဉ်သေးတဲ့ကလပ်အသေးတွက်နောက်ဆုံးတစ်နှစ်လောက်ထိခြံတွေ့ဖို့အစည်းအဝေးရှိတဲ့အတွက်ဘာစီနားကမီခဲအာတီတာကိုဂျူးပန်းလို့ရိုဘတ်တိုဒက်စာပီ ਨੇ ਅਚਾਰ ਨੀਪਿਆ ੜੀ ਕੋਲੇ ਟਾਰਗੇਟ ਥਾੜੇ ਸੀਨੇ ਮਾ ਤੇ ਤੂੰ ਥਾੜੇ ਲੋ ਫੋ ਪਿਆ ਠਾ ਬਨੇ ရူမာအသင်းကတော့ဂလာဆာရီတင်းရဲ့လိုက်ဖ်ဆက်နောက်ခံလူအန်ဂျယ်လီနိုကိုခေါ်ယူလိုက်ပါတယ်လိုက်ဖ်ဆက်ကနေဂလာဆာရီမှာယာဒီဂုံထီအငှားလာကစားတဲ့အန်ဂျယ်လီနိုကိုရူမာက6လအငှားနဲ့ခေါ်ယူခဲ့ပြီးယာဒီဂုံမှာယူရို6တန်းနဲ့အပိသက်ဝယ်ယူခွင့်နဲ့ဝယ်ယူဖို့သဘောတူညီမှုရရှိသွားပြီဖြစ်ပါတယ်ဒဗစ်တဟေယာကတော့အခုစော်ဒီကလပ်အရှာဘတ်အသင်းကိုပြောင်းရွှေ့ဖို့သဘောတူလိုက်ပါပြီဒီလီမီရဲ့ပေါ်ပြချင်းရာအသင်းလက်မှတ်ဖြစ်နေတဲ့တဟေယာကစော်ဒီအာရေဗျကလပ်ဖြစ်တဲ့အရှာဘတ်အသင်း ਨੇ ਤਬੋ ਟੁ ញ ਮੂ ਯਾਸ਼ੀ ਦੇ ਅਤਵਾ ਅਪਿਓਂ ਸ਼ੂਏ ਕ ਮਾਚਾਮੀ ਮਾ ਜੀਨਿਆ ਨਾਈ ਬੁਏ ਸੀਦੇ ਚੌਂ ਸੋਲਾਈਟੇ ਸੋਰੀਆ ਟਚੇਂ ਦੇ ਮਾ ਬੇ ਤਰੂਬਕਾ ਇਵਨ ਰਾਕੀਟਿਕ ਕੋਲੇ ਖੋਯੂ ਬੋ ਤਬੋ ਟੁ ញ ਮੂ ਯਾਸ਼ੀ ਤਵਾਪੀ ਨਾ ਰੀਅਲ ਬਾਟਿ ਅਤਿੰਯੇ ਨਾਬੀ ਫਕੀਆ ਕੋਲੇ ਚਿੰਕਾ ਲੇ ਸੀਦੇ ਰਾਕੀਟਿਕ ਕਾ ਰੋ ਸਵੀਆ ਕਾ ਨੋਠਵਾ ਪੂ ਤਬੋ ਟੂ ਦੇ ਅਤਵਾ ਤਨਿੰ ਲਾ ਨੇ ਮਾ ਬੇ ਅਪੀਤ ਤਬੋ ਟੂ ਬੀ ਰੋ ਅਕੂ ਰੀਅਲ ਬਾਟਿ ਅਤਿੰਯੇ ਕੁਇਨ ਲੇ ਗਾਜ਼ਾ ਮਾ ਨਾਬੀ ਫਕੀਆ ਕੋ ਸਾਟੇ ਸੂਨੂ ਨੀ ਨਾ ਲੇ ਫਿਟੇ ਲਿਵਰਕੂਸੇਨ ਕਾ ਰੋ ਤਰ သောကိုလ်စိတ်ဝင်စားတဲ့အတင်းတွေကိုပေချပြီးတော့အလွန်ဆိုဟာအတင်းမှတေချပေါင်းဆက်ရှိဖို့ယုံကြည်မှုအပြည့်ဝရှိချောင်ဆိုလိုက်တယ်အလွန်ဆိုက ပါစနာအပါဝင်လီဗာပူးတို့နဲ့တရင်ထွက်ခွာခဲ့ပြီးနောက်သူ့ရဲ့ပထမဆုံးလိပွဲစဉ်မှာတီးကြခဲ့လို့သူ့အနေနဲ့တော့ဘီယာလီဗာပူးဆင်အသင်းမှာဆက်ရှိမယ်လို့ဆိုထားပေမဲ့လက်ရှိမှာတော့လီဗာပူးဆင်ကသူ့ကိုတီးကြပေါက်ဆက်ထိန်ထားနိုင်မယ်လို့ဆိုလိုက်ပါတယ်အရင် red madrid man united နဲ့ el clasico အသင်းမှာကစားနေတဲ့ chicharito hanandes ကတော့သူ့ရဲ့မွေးရက်ကလပ်ဖြစ်တဲ့ mexico အသင်းကိုပြောင်းရွှေ့ပါပြီ ချီဗာစလူကိုရေမှုရေတင်ကို26မိနစ်အကြာမှာတကြောပြန်အလုပ်ပြောင်းွှေ့ခြင်းနဲ့ပြောင်းွှေ့ခဲ့တာလည်းဖြစ်တယ်။အာဆီနာကိုပြောင်းွှေ့မယ်ဆိုပြီးတော့သဘောတူညီထားတဲ့ဒရင်တက်နေခဲ့တဲ့မီခဲအာတီတာကအာဆင်နယ်သင်းမှာပဲဆက်နေသွားမှာဖြစ်ကြောင်းဆိုလိုက်တယ်။အပြောင်းွှေ့သတင်းတွေအလုံးကိုညင်းထားပြီးတော့အာတီတာကအာဆင်နယ်သင်းနဲ့မကြာမီစာချုပ်သက်တမ်းထပ်တိုးဖို့ရှိပြီးကတ်လန်ကိုပြောင်းမယ်ဆိုတဲ့သတင်းတွေကိုညင်းဆန်လိုက်ပါတယ်။လူတန်ဒေါသင်းကိုအငှားတွားကစားနေတဲ့ဆမ်ဘီလူကွန်ဂေါကတော့လူတန်ဒေါသင်းက ယာတီကုံတီအခေါ်ယူတော့မှာပါစော်ဘိုင်းနုံကသူ့ကိုပြန်ပို့မယ်ဆိုပြီးသတင်းတွေတက်ခဲ့ပြီးပါလူတန်တောင်းအတင်းကသူ့ကို6လအကားကနေယာတီကုံတီဆက်ထိန်ထားတော့မှာဖြစ်ပါတယ်အမန်ဒိုအနာနာကတော့အာစနယ်ရဲ့အကြီးကပြတ်မှတ်ဖြစ်ပေမဲ့သူ့အနေနဲ့ဒီဆောင်ယာတီမှာအတင်းကထွက်ခွာဖို့မဖြစ်နိုင်တော့ဘူးလို့ဆိုလိုက်တယ်အာစနယ်ကသူ့ကိုစိတ်ဝင်စားတယ်အိုက်ဗာတန်ကတော့သူ့ကိုပြောင်းရွှေ့ချေးတန်း60ရရင်းရောင်းထုတ်ဖို့သဘောတူထားပေမဲ့ကလပ်သင်းမှပေးတာချင်းမရှိတဲ့အတွက် အနာနာတိောက်အေဗာတန်မှာဆက်ရှိနေဖို့ရှိနေပါတယ်အေရစ်တန်ဟာကတော့အခုလက်ရှိမှာစီကန်ပိုင်းဆန်ရချိုးပေါထားတဲ့မာကက်ဝက်ရှိုးကိုဒန်ရိုက်ဖို့ပြင်ဆင်နေပါတယ်မန်ယူနိုက်တက်အသင်းကတတ်မှတ်ထားတဲ့စီကန်တွေကိုဖောက်ပြက်ပြီးနိုင်ကလပ်ကိုထတ်သွာခဲ့ရင် ပြာနာနေတဲ့ market value ကိုနှစ်ပတ်စာလောက်ခါးစာ6သိန်းခွဲတိဒန်ရိုက်ဖို့ပြင်ဆင်နေလို့ပေါ်ပြထားပါတယ်။ Manchester United က Christian Pulisic ရဲ့တောင်းပန်ကစားမှ Michael Olise ကို Chelsea နဲ့အပြိုင်လိုက်နေတဲ့အချိန်ကစားမှက United ကိုပိုမိုပြောင်းချင်ကြောင်းဝန်ခံထားတယ်။ The Sun Sports ရဲ့ပေါ်ပြချက်အရ Michael Olise က Chelsea ထက်စာရင် United ကိုပိုချင်နေတဲ့အတွက် United ကလိုရာဒီမှာသူတို့ရဲ့နောက်ခံလူ Wan-Bissaka အလိုက်ပေးပြီးတော့ခေါ်ယူသွားဖို့ပြင်ဆင်နေ လည်းဖြစ်တယ်မန်ယူไนเต็ดအသင်းကအခုလောလောဆယ်မှာသူတို့အတင်းဘက်ကတိုက်စစ်ပိုင်းတို့အားနည်းနေတဲ့အခြေမှအရင်အက်စပန်ယိုအသင်းရဲ့တိုက်စစ်မှုဖြစ်တယ်ဓမ္မရဲ့တိုက်စစ်မှုမာတင်ဘရဝေးကယူနိုက်တက်ကိုကြောင်းချင်တဲ့အကြောင်းကမ်းလန်းလာခဲ့ပါတယ်32မိနစ်ရွယ်ရှိတဲ့ဘာစီလိုနာမှာကစားခဲ့တဲ့မာတင်ဘရဝေးကယူနိုက်တက်အသင်းကလိုချင်ရင်းသူဘက်ကကြောင်းကစားဖို့အသင့်ရှိတယ်ဆိုပြီးတော့ကမ်းလန်းလာခဲ့တာလည်းဖြစ်တယ်ရာဂယ်ကလော့ကတော့လီဗာပူးအသင်းကိုယာတီကုံမှာလန်ခွဲဖို့ဆုံးဖြတ်ခဲ့တာမှန်ပင်ပဲပြီးခဲ့ နေ့ရာဒီဝတ်တဲကအသင်းနဲ့လန်ခွဲဖို့ဆုံးဖြတ်ခဲ့ကြတဲ့နေ့တွေထွက်ပေါ်ခဲ့တယ်။ Time スケပေါ်ပြခြင်းရဲ့ကလော့ကမနေ့ကအချိန်လေးကြောင်းရာဒီဝတ်မှာအသင်းကလည်းလန်ခွဲဖို့ဆုံးဖြတ်ခဲ့ပြီးမှမိမဖြစ်သူရဲ့ဖြောင်းပြမှုကြောင့်လီဗာပူးပါရာဒီကုံထီဆက်နေခဲ့တာဖြစ်ကြောင်ဆိုလိုက်တယ်။ကလော့ကတော့သူ့ရဲ့ဆုံးဖြတ်ချက်ကိုပြန်လဲပြင်ဆင်သွားမှာမဟုတ်တော့တစ်ချိန်တည်းမှာပဲလီဗာပူးအသင်းရဲ့ नी ပြသေအတွက်ဘာအကြံဉာဏ်မှပေးတော့မှာမဟုတ်ဘူးလို့ဆိုပြီးပြီးတော့ရာတီကုံမာကလပ်ရဲ့လမ်းခွဲမှုကိုအတည်ပြုပြီးတော့တနစ်တီအခြားအသင်းတွေကိုဂင်တွေဖို့အစီအစဉ်မရှိဘူးလို့ဆိုလိုက်ပါတယ်ဘရူစီယိုပိုချတီနိုကအိုစီမန်ချယ်ဆီကိုယှဉ်ထားသီးတိုင်းအောင်ကလပ်ဘက်ကသူ့ကိုပဲအကြီးအကဲအာယုံဆုဆိုင်ခေါ်ယူဖို့တိုက်တွန်းလိုက်တယ်ဒါချယ်ဆီသင်းကအိုစီမန်ရဲ့ရိုချီစာချိုး ယူရိုတန်330ကိုပေးဖို့ပြင်ဆင်နေပြီးတော့စာချုပ်ဖြတ်သိမ်းဖို့လုပ်နေတဲ့အချိန် Victor Osimhen ကို Mauricio Pochettino ကအားခေါ်ယူပေးဖို့တောင်းဆိုထားတာပါ Chelsea တင်းရဲ့လူငယ်တိုက်စစ်မှု Amandou Broya ကို Premier League ထိပ်တန်းကလပ်အသင်းတစ်သင်းကကမ်းလာမှုတစ်ခုနဲ့သူခေါ်ယူဖို့ကြိုးပမ်းခဲ့တယ်ဆိုပေါ်ပြထားတယ်။အမိမဖော်လို့တဲ့ Premier League အသင်းကြီးတစ်သင်းက Broya ကိုကမ်းလှမ်းခဲ့ပေမယ့် Chelsea ကပယ်ချခဲ့ပြီးတော့အခုလောလောဆယ် Broya ကိုပေါင်35သန်းယာရင် Fulham ဝါဆန်ရဲ့တစ်ဖက်ကဝူဘာဟန်တအပါဝင်ခရစ်စတေးပေးလီအဆိုဗီလာအသိနေဟူတာထွက်꽈ကွင်းပြုမယ်လို့ဆိုလိုက်ပါတယ်ချက်စီးအသင်းကတော့ဘရာဇီးလူငယ်ကစားသမားဝီလျံဆိုတဲ့ကစားသမားလေးကိုတောင်းရှောင်ဆွေးနွေးနေရှိတယ်18နှစ်ပဲရှိသေးတဲ့ရဇီးကလပ်ပရီးမီးယားအသင်းရဲ့ကစားသမားကယိုဂျီဆာချို36ရှိပြီးတော့ချက်စီးကအရှိဟုံမြင့်ဆွေးနွေးနေစေဖြစ်တယ်ထော်တန်ရဲ့နည်းပြအန်ဂျ်ပိုစတိုဂိုဂလူကမီခီဗန်တမ်ပန်ရဲ့ဂျိမ်းမက်ဒီဆင်ကိုပြန်လာတာကဒုတိယယာတီဝတ်အတွက်တကယ့်ကိုအားတရဖြစ်တယ်လို့ဆိုလိုက် တို့ဒီကမန်စီးတီးနဲ့ပွဲမားချုံးနေသွားခဲ့တဲ့ဘယ်မှာသူတို့အနေနဲ့ဒီကစားမားတွေပြန်လာပြီးတဲ့အချိန်မှာဒီထပ်ပိုကောင်းတဲ့စွမ်းဆောင်ရည်နဲ့အတူဒုတိယရာသီမှာသူတို့လိုချင်တဲ့ပန်းတိုင်ကိုရောက်ရှိလိမ့်မယ်လို့ဆိုလိုက်ပါတယ်။တော့တင်န်ကတော့အခုလက်ရှိမှာသူတို့ရဲ့ကစားမား Brian Hayes ကိုအငှားချဖို့ပြင်ဆင်နေရှိတယ်။ Brighton အသင်းအပါဝင်ဥရောပအသင်းတွေဖြစ်ကြတဲ့ Fiorentina နဲ့ Lazio တို့က Spain တောင်ပိုင်းကစားမားကို6လအငှားနဲ့ခေါ်ယူဖို့ ကံလာထားတာလည်းဖြစ်တယ်မန်ချက်စတာစီးတီးကရောအဖိုဇိုဒဗစ်ရဲ့အခြေအနေကိုတောင်းလျှောက်လေးလာလေးရှိပါတယ်အဖိုဇိုဒဗစ်ရဲ့ကွန်ထရက်က2025မှာကုန်ဆုံးမှာဖြစ်တဲ့အတွက်စီတီးကသူ့ကိုအပြိုင်ခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်တယ်မန်စီးတီးနဲ့နေတဲ့တစ်ချိန်ထဲမှာဖက်ဂွါဒီယိုလာရဲ့ကွန်ထရက်စာချုပ်ချုပ်ဆိုဖို့ကက်ဗင်ဒေပရိုင်းနာရဲ့စာချုပ်တတ်တန်းထပ်တိုးဖို့နဲ့တစ်ဖက်ကအဲလင်ဟာလန်ရဲ့စာချုပ်ချုပ်ဆိုဖို့ကိုအတင်းပက်ကဦးစားပေးဆောင်ရွက်လေရှိပါတယ်ဖက်ဂွါဒီယိုလာနဲ့ဒေပရိုင်းနာက2025မှာ တတန်းကိုုံစုံမှာဖြစ်ပြီးတော့အလင်ဟာလန်ကယောချီစာချုပာဝင်နေတဲ့အတွတ်သူကိုစာချုဖျက်ပြီးတော့ယောချီစာချုမပါတဲ့2029ဒီတတန်းထပ်တူပူလုပ်နေတာဖြစ်တယ်လူတန်တောင်းအတင်းကတော့ ချဘန်လူးဝစ်စင်ကစားမားဟာရှိအိုကာဆိုတဲ့ကစားမားကိုခေါ်ယူဖို့သဘောတူညီမှုရပါတယ်။ဘယ်ဂျီယံကလပ်အသင်းဖြစ်တဲ့စိတ်ထူရန်အသင်းကနေခေါ်ယူဖို့သဘောတူညီမှုရရှိခဲ့ပြီးတော့ဒီကစားမားကိုမကြာမီခေါ်ယူနိုင်တော့မှာဖြစ်တယ်။ယူကာဆယ်ယူနိုက်တက်က AC မီလာအသင်းရဲ့တောင်ပံကစားမားရာဖေးလေယိုကိုခေါ်ခြင်းနေပါတယ်။ရာဖေးလေယိုကိုခေါ်ခြင်းတဲ့အသင်းဤထဲမှာ Paris Saint-Germain နဲ့ပါပြီးတော့ ယူကာဆေးကတန်း80ပဝင်ချင်းတော့သုံးဆွဲတော့ပွဲရှိတယ်လို့ဖော်ပြထားပေမဲ့အရာဒီကနွေရာဒီမှဖြစ်လာဖို့များတယ်လို့ဆိုပါတယ်။ဘရန်ဖို့အသင်းကတော့ဘယ်ဂျီယံကစားမဖြစ်တဲ့ကလပ်ဘူးဂေးရဲ့တောင်ပိုင်းကစားမလူစာကိုခေါ်ယူလိုက်ပါပြီ။ပြောင်းရွှေ့ကြေးကပေါင်25တန်းနဲ့ ယာတီကုံမာသူတို့အသင်းကိုပြောင်းရွှေ့မှဖြစ်ပြီးတော့လက်ကျန်6 लाख ကိုတော့ Belgian Club Club Brugge အသင်းမှာကစားပြီးတော့လူရတီမှာ Brentford ရဲ့ကစားမ astype ဖြစ်မှဖြစ်ကြောင်းအတည်ပြုလိုက်ပါတယ်ဒါရီကအစဝင်စားစရာနောက်ဆုံးရအသင်းမှာအားလုံးကြည့်စုတမနေ